ကျော်ဒီ C game ကတော့ပြီးသွားပြီပေါ့လေဒီ C game ပြီးသွားတဲ့အတွက်တော်တော်များလည်းကျေနပ်အားရကြတယ်မြန်မာပြည်မှာဆိုလည်းမြန်မာမျိုးသမီးတင်ရတတိယအဆင့်ထိရောက်သွားတယ်ပထမအဆင့်တော့မျောမှန်းခဲ့ကြတာပေါ့ဆိုတော့အဲ့လိုမျိုးဒီကိုယ်တိုင်ပါဝင်ပြီးတော့ဒီပမာပြည်အတွက်ဒီတာနဲ့ဖြောဖြေးပေးရတဲ့အတွက်ပြီးသွားတဲ့ခါကျတော့စိတ်ထဲမှာအရင်စူးစမ်းခဲ့တဲ့အချိန်နဲ့ပြီးသွားတဲ့အချိန်နဲ့ဘလို့ကွာဟမှုရှိလဲကိုစူးစမ်းခဲ့တဲ့လောက်ကိုတော့ဟိုစိတ်ထဲမှာပီတိဖြစ်တယ်နောက်ပြီးကြေလဲကျင်တတ်တယ်အောင်မြင်ကြီးပြီးတော့ကျင်တတ်တယ်အဲနိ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 ဆိုရတာအစဉ်ပြေခဲ့လို့အောင်မြင်ခဲ့လို့ကျင်တတ်တာမဟုတ်ဖဲနဲ့ပြည်သူတယောက်အနေနဲ့ဟောငါတို့ဒါကိုလုပ်နိုင်ခဲ့ပါလားဆိုတဲ့စိတ်ကြီးကအရန်ကိုပျော်ရွှင်ခဲ့တယ်ပွဲပြီးသွားတဲ့အချိန်မှာညီတို့ထထောင်ခုံပြီးရဲ့ဆိုတော့ဟိုငါတို့တော့ဟိုအပြစ်ပြောစရာတွေတော့မရှိတော့ဘူးပေါ့နော်ညီတို့အဲ့အပြစ်ပြောမှာပဲညီစိုးရင်ခဲ့တာပေါ့နော်ပြည်သူတွေအပြစ်ပြောမှာညီစိုးရင်ခဲ့တယ်ဘာလို့ဆိုညီတို့အရန်စူးစမ်းခဲ့ရညီကိုယ်တိုင်ဒီရဲကိုဝင်သွားတဲ့အခါကျတော့ညီတို့အရန်စူးစမ်းခဲ့ရတယ်ဆိုတာပြည်သူတွေသိစေချင်တယ်